တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေဟာဒီအကျိုးရှိရမယ့်ကိစ္စမျိုးတွေအတွက်အလုံးပေါ်မှာကရုဏာတရားအကျဉ်းနာတရားနဲ့ပညာတရားနဲ့ကြည့်ပြီးကောင်းကျိုးချမ်းသာတွေရအောင်မြတ်စွာဘုရားသခင်ကိုရောမြတ်ကဆောင်ရွက်တာဖြစ်ပါတယ်သို့သောထို့သောဆောင်ရွက်တဲ့နေရာမှာမြတ်စွာဘုရားရဲ့အပေါ်မှာနားလည်မှုမရှိဘဲနဲ့ဆန့်ကျင်မဲ့လုပ်တဲ့ပုဂ္ဂိုလ်တွေဟာသူတို့ရဲ့တာဝန်သာလည်းဖြစ်တယ်မြတ်စွာဘုရားတာဝန်မဟုတ်ပါဘူးဘာနဲ့ဥပမာတူတော့ဆိုရင်ကြောက်တုံးကိုခေါင်းနဲ့ဆောင်းလို့ကြောက်တုံးကိုခေါင်းနဲ့ဆောင်းလို့ခေါင်းခွဲပြီးသေတာဟာကြောက်တုံးရဲ့အပြစ်မဟုတ်ပါဘူးကြောက်တုံးခေါင်းနဲ့ဆောင်းတဲ့ပုဂ္ဂိုလ်ရဲ့အပြစ်သာလည်းဖြစ်တယ်မြတ်စွာဘုရားနဲ့တွေ့ရတဲ့နဲ့မြတ်စွာဘုရားပေါ်မှာစော်ကားမော်ကားတွေပြောပြီးတော့အကုသိုလ်တွေလှုပ်တာတော့လှုပ်တဲ့ပုဂ္ဂိုလ်နဲ့ပဲဆိုင်တာဖြစ်ပါတယ်မြတ်စွာဘုရားနဲ့မဆိုင်ပါဘူးဥပမာမဲ့လောကမှာမြစ်ကြီးမြစ်ရည်တွေစီးဆင်းပြီးတော့နေတာဟာထိုမြစ်ရည်တွေကိုအသုံးချပြီးတော့တောက်ကြမယ်ချိုးကြမယ်မြစ်ရည်တွေကိုသွက်တန်းပြီးတော့စိုက်ပျိုးရေးတွေလုပ်ကြမယ်ဆိုမြစ်ရည်ကလောကကိုအကျိုးပြုတာပဲသို့တော့မြစ်ထဲဆင်းကူလို့မြစ်ရည်နစ်ပြီးသေးတာတော့မြစ်ရဲ့အပြစ်မဟုတ်ဘူးလှုပ်တဲ့ပုဂ္ဂိုလ်ရဲ့အပြစ်သာလည်းဖြစ်တယ်မြတ်စွာဘုရားဟာတရားဝါရီရဲ့အကျိုးအတွက်ပွင့်လာတာဖြစ်တော့လည်းပဲမြတ်စွာဘုရားရဲ့ဒီအကျဉ်းနာနဲ့ပညာကိုသဘောမပေါက်တဲ့ပုဂ္ဂိုလ်တွေဟာမိမိတို့ကိုယ်တိုင်မိမိတို့ရဲ့မှားယွင်းတဲ့အလုပ်တွေကိုလုပ်ကြလို့ကိုယ့်ရဲ့လုပ်ရတဲ့သာဒုက္ခရောက်ကြတာဖြစ်တယ်မြတ်စွာဘုရားကြောင့်ဒုက္ခရောက်တာမဟုတ်ဘူးလို့ဒီလိုမှန်မှန်ကန်ကန်သိရှိပြီးလောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေဟာအင်မတန်မှကြီးညိုလေးစားစရာကောင်းတယ်ဆိုတာကိုမှတ်သားနာယူချပြီးမြတ်စွာဘုရားရဲ့ခုံတွေကိုအာယုံပြုကာကြည်နူးသောတရားတရားဗုဒ္ဓနုတ္တိပွားများအားထုတ်နိုင်ကြပါစေကုန်သတည်း